အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဆက်လက်ရှင်းနဲ့ပတ်သက်တာလေးတွေနည်းနည်းလာရှင်းပြမှာဖြစ်ပါတယ်ဒီဆက်လက်ရှင်းလုပ်တဲ့နေရာမှာအဓိကကျွန်တော်တို့ဒီပေါက်၃ပေါက်လေးရှိပါတယ်ဒါကနှစ်ခုရှိတယ်နော်ဒီထန်ဂျူရာမာကတ်တူအရဒီကဲမာကတ်တူဆိုပြီးတော့နှစ်ခုဒီပေါက်မှာလည်း၃ခုဒီပေါက်မှာလည်း၃ခုဆိုပြီးတော့ဒီ selection အဓိကလုပ်တဲ့ပေါက်လေးတွေကတော့ဒီ၃ခုပေါ့ဗျာနော်ဒါပေမဲ့ဒါတွေဟို selection လုပ်လို့မရဘူးလားတခြားထိုးတွေနဲ့လုပ်လို့မရဘူးလားဆိုတော့တခြားထိုးတွေနဲ့လည်းလုပ်ပါလေအခုဒီပေါက်၃ခုကနည်းနည်းစင်တူနေလို့ဒီတော့တခါလေးစဉ်းပြမှာဖြစ်ပါတယ်နော်အဲ့ဒီမစဉ်းပြခင်မှာကျွန်တော်ဒီအပေါ်မှာရှိတဲ့ option bar မှာရှိတဲ့ဒီ icon လေးခုအကြောင်းနည်းနည်းစဉ်းပြပါမယ်ဒီတစ်ခုတည်းရှိတဲ့ဟာက menu selection လို့ခေါ်တယ်ဒါက add to selection ဒါက subtract from selection ဒါကin the service selection ဆိုပြီးတော့၄ခုရှိတယ်ဒီ၄ခုရဲ့လုပ်ပုံလုံးနည်းကျွန်တော်အကြံပြန်ပြောပြမယ်เนาะဆိုပါတော့ကျွန်တော်ဒီတထန်ကျူလာမာကတ်တူကိုရွေးလိုက်တယ်အရင်တော့ပေါ့ဗျာเนาะ၄တောင်းဒီတော့ဒီဟာကို selection လုပ်တယ်ဒါကျွန်တော် new မှာရွေးထားတာเนาะ new selection ကိုရွေးထားတာနောက်တစ်ခါကျွန်တော်ဒီမှာ selection ထိုက်လို့ခြင်းလဲဆိုရင်ကျွန်တော်ဆွဲလိုက်တာ ਨੇခုနကျွန်တော်လုတ်ထားတဲ့ဟာကအလိုလိုပျောက်ရတယ်။အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ selection new selection ရွေးထားနေလို့တကယ်လို့ကျွန်တော်တို့ဒီ select ဒီနှစ်ခုစလုံးကို selection လုပ်ခြင်းလဲဆိုရင်ကျွန်တော်တို့ဒီ add to selection ဆိုတဲ့ပါကိုရွေးရမှာနော်။ဒါတော့ဒါကိုနေရွေးပြီးတော့ကျွန်တော်တို့ဒီမှာ selection တစ်ခုလုပ်လိုက်တာနဲ့ဒါဒီဟာလည်းမပျောက်ဘူးဒါလည်းမပျောက်ဘူးနော်။ဒါနှစ်ခုစလုံးရတယ်တကယ်လို့ကျွန်တော်တို့ဒီသဘာဝဒီ3တောင်းမှာကျွန်တော်တို့ဒီ4တောင်းနဲ့လှုပ်လို့ selection ပြေးလို့မရဘူးဆိုရင်ကျွန်တော်တို့ဒီထဲကဒီ lasso tool ထဲကဒီ point နဲ့ lasso tool ဆိုပြီးတော့ဒါကိုရွေးပြီးတော့ဒီ3တောင်းယူမယ်နောက်ပြီးတော့ဒါလည်းရွေးဖို့မမေ့နိုင်အောင်เนาะဒါကိုရွေးရမယ်ပြီးရင်ကျွန်တော်တို့ဒါကို selection ပြေးမယ်ဒါ selection တွဲပြီးတော့အလုံးလုံးလို့ရတယ်ဆိုတော့သဘောကိုကျွန်တော်ရှင်းပြနေတာဖြစ်ပါတယ်နော်ဒါကိုလွှဲယူမယ်ဒါကဒီ point နဲ့ lasso tool ရဲ့လုပ်ပုံလုံးကြီးလေးဖြစ်ပါတယ်ကျွန်တော်တို့ဒီ magnetic lasso tool ကိုယူပြီးတော့လုပ်ကြည့်မယ်ဆိုရင်ရတယ်ဒါပေမဲ့ဒါကိုပြန်နေဖို့ဒါကိုနေဖို့မမေ့ပါနဲ့နော်ဒါကိုနေပြီးဒီထိုးရဲ့လုံပုံလုံးကြီးကကျွန်တော်တို့တစ်ချက်နေလိုက်တာနဲ့ကျွန်တော်တို့ဆွဲသွားတယ်အာသူဖိုကတ်တာချင်းတဲ့ဟာဆိုရင်သူကအလိုလိုသူကဆက်လက်ယူထားပြီးသားဖြစ်တယ်နော်ကျွန်တော်တို့စတဲ့အစကနေသူကပြန်ပြီးတော့အစကိုပြန်တော့ထိပြီးဆိုရင်သူကအလုံးလေးဖြစ်လာတယ်ပါတယ်နော်ဒီမှာဒါတကယ်လို့ဒီအပြင်မှာဆိုရင်သူကအပေါင်းလေးဖြစ်နေတယ်ဒါတကယ်လို့ကျွန်တော်တို့စခဲ့တဲ့နေရာကိုတွားထိလိုက်တာ ਨੇ သူအပေါင်းကနေဟိုဝါလုံးပုံစံမျိုးဖြစ်သွားတယ်ဒါကြောင့်ကျွန်တော်တို့နေလိုက်တာ ਨੇ သူလည်း selection ဖြစ်သွားတယ်နော်ဒါကဒီဒီလိုလုံးအလုံးလုံးပုံလေးကိုကျွန်တော်ပြောပြနေတာဖြစ်ပါတယ်เนาะဒီဒီတော့ခုရပြီဆိုရင်ဒီထဲရတဲ့အတူတူပဲဒါကျွန်တော်ဒီ magic wand tool ကိုယူလိုက်မယ်ပြီးရင်ဒါကိုနှိပ်မယ်ပြီးရင်ဒီဟာကိုနှိပ်မယ်ဆိုရင်ဒါတို့အယောင်ရွေးတဲ့တဘောပေါ့ဗျာเนาะအယောင်ကိုရွေးတာဒါအယောင်တယောင်နဲ့ဖြစ်တဲ့အတွက်ကျွန်တော်နှိပ်လိုက်တာနဲ့ဒါ selection ဖြစ်သွားတယ်အဲ့ဒါဘာကြောင့်ဆိုကျွန်တော်တို့ဒီဟာရွေးနေလို့ဒီတော့တုံးခုစလုံးအတူတူအလုံးလုံးလို့ရတယ်ဆိုတော့တဘောကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒါလေးပဲပြန်ပြီးတော့
어담이더디지널을리퀘스트를신고유네비인비강고다두두자더아이코네네뿅다래다음에봉상친하더두두배너저너디어빵레크나빠래디아트슬래싱고네네비인디제나네라니다소인두슬래싱빼라똥쿠슬롱너저너슬래싱빼비더디ออปชั่นบ้านมาชื่อเลยเป่าลิงเนี่ยด้วยจ้าล่ะคือไงเนาะตะเกลอที่จินเราเซตชิ้นไปพี่พี่อ่าดีแพ้ใต้ก็มีโลจินเราพูจินเราเปลี่ยนแพ้เลยส่วนที่ subtract from selection ส่วนเนี่ยอันคนก็นี่เนาะนี่พี่เองจินเราที่หาก็มีโลจินได้ด้วยจินเราเซตชิ้นเนี่ยดูดูนคู่ก็เปลี่ยนออกแล้วเนี่ยเอาเลยนะถ้าส่วนตาเปล่าตาดีที่ก็ไปเจียนตัวเลยถ้าก็ดูยังลงงานตัวเนาะถ้าส่วนนอกจากจุดนั้นที่อันนี้ตะคู่ไปอยู่ตรงไหนจะน่าได้มาอยู่ตรงผู้ส่วนคุณน่ารู้ลูกลูกยาวเนาะคุณน่ารู้เอาเลยตัวอันนี้ก็อะไรมาชี้ได้ด้วยที่หาไปย้อยพี่ตัวที่ตะคู่ก็เปล่าအရင်အုပ်လိုက်မယ်ဆိုရင်လည်းရတယ်။နောက်မှဒါကိုအုပ်ပြီးတော့ဖြတ်လိုက်လည်းရတယ်။အခုအဲ့ဒါလိုမလုပ်ချင်ဘူး။ဒီတစ်ခုတည်းကိုကတ်ကြံရအောင်လုပ်မယ်ဆိုရင်ဒီနောက်ဆုံးဟာကိုယူလိုက်မယ်နော်။ဒီ insert inner service selection ဆိုတဲ့ဟာကိုယူပြီးတော့ဒီအနီကိုအုပ်လိုက်မယ်။ဒါကိုအုပ်လိုက်တာနဲ့ကြံတဲ့ဟာအကုန်လုံးပြတ်သွားမယ်။ဟိုကျွန်တော်တို့အုပ်ထားတဲ့ဟာပဲကြံမယ်။ဒါဆိုရင်ကျွန်တော်လလလတနဲ့ဒီသာပဲပြန်တော့တယ်အကုန်လုံးပြတ်သွားတယ်ဒါက selection ရဲ့အလုပ်လုပ်ခြင်းတဘောเนาะဒီ icon တဘောနဲ့ဒီတို့အလုပ်လုပ်တဲ့ပုံလေးကိုဆင်းပြတယ်ဖြစ်ပါတယ်ဟုတ်ကဲ့ဒီလောက်ဆိုရင်ဟိုဒီလောက်ပြီးလို့ကျွန်တော်ထင်ပါတယ်เนาะဒီ selection ရဲ့အကြောင်းလေးနောက်ဆိုရင်တကယ်ချင်းတို့လုံရင်းလုံရင်းနဲ့ဒါလေးနားလည်သွားမှာပါလို့ကျွန်တော်ယုံကြည်ပါတယ်ဒီဗီဒီယိုကြည့်ပြီးတော့ကြိုးရှိလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ဒီရှိုးအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။